โอเคอารมณ์ไม่มีล่ะครับ performance channel นี้ก็นี่อยู่ตัวบาร์เลยสรุปว่าทีนี้16เยอะนี้มะนกิ้นไปมา solution เนาะだบ่เนาะทีนี้มาลิเวอร์พูลทีมเนี่ยปัดแต่ตะตินดีโลรนโซฮาตะจ้ากลาตินี่ก็ใส่ဝင်ซานี่ไปแมะนาโปลีทีมเนี่ยดูตะแดงตุ9เกไปสรุปในเนี่ยเทมี่อีบราฮิมก็ใส่ဝင်ซาละได้อาร์เซนอลอปาวินแมนเชสเตอร์ยูไนเต็ดทีมเนี่ยกามาแบงกาเยจากาอัจฉินนี้ดิโกเราล่ะเน็งไงเจ่งๆมีตินเสร็จไปจินเนี่ยไอ้ที่แรกมาตัวบ่อだบ่อดีดีนิวาดีปังชุมมาลิเวอร์พูลทีมเยปริยัติดิตัวบ่อถ้าว่าไปแล้วสรุป ဒီဘောဒီစောစစီးစဆိုလိုပေါတော့သူတို့ live stick ကဒီအိဗရာဟိမကူနာတီကိုခေါ်ယူပြီးခဲ့တဲ့နှပိုင်းမှာလီဗာပူးတင်ညာကစားမအတိတ်ထက်ဝယ်မှုအတွက်မော်ဒီဘောဇီးကွတ်ထဲမှာသူတို့အသင်းကခေါ်ယူနိုင်အောင်ပဲကစားမမရှိတော့ဘူးဆိုပြီးတော့ကလော့ကဆူခဲ့တယ်လို့ကျွန်တော်တို့သိရတယ်။ပြောချင်တာကဗျာကျွန်တော်အနေနဲ့ဆိုရင်လည်းလီဗာပူးတင်နေတယ်လေအစားထိုးခေါ်ယူရမယ့်နေရာရှိသေးတယ်လို့ထင်တယ်။ဒါပေမဲ့ကျွန်တော်ကအကယ်ဒန်းပြောလို့ရှိရင်တော့ဒီပေါ့နော် အလုံးထွက်ခွာသွားတဲ့ဝိုင်းနေတဲ့နေရာမှာပြန်အစားထိုးမလားဆိုပြီးတော့လဲကျွန်တော်ကြည့်နေတာဒါပေမဲ့လေဗာကူကအဲ့ဒီနေရာကိုအစားထိုးနိုင်မှုတွေတယ်လီမန်တို့လိုကစားသမားမျိုးတွေကိုစသသဆဲကြည့်လာတယ်ဒါပေမဲ့ခက်တာကကလတ်စ်မှကာတီဂျုံးကိုပိုမန်နီးယားပြေးဖို့ကျူးပန်းလာတာရယ်တီယာဂိုအေဂန်တာရာနဲ့အရာကစားသမားတွေပေါင်းပြီးတော့ဂျော်ဒန်ဟန်နာဆန်ကလည်းပြန်ကောင်းနေပြော့ဖာဘီညိုကလည်းကစားနိုင်နေပြီနောက်တန်းတွေကလည်းပြန်ကောင်းနိုင်မယ်ဆိုတော့အကမှာဖာဘီညိုကလည်းကွင်းလယ်ကိုမဖြစ်မနေပြန်တက်တော့မယ်အရင်ယာတီကလိုမျိုးနောက်တန်းမှာအခြေမကုံရတော့ဘူးဆိုတော့ဂျော်ဒန်ဟန်နာဆန်ရှိ အဲ့ဒီလိုချင်းတို့ကာတီဂျုံရှိတယ်ဆိုတော့ဒီလိုမျိုးနာဗီခေတာတို့လိုကစားမားတွေရှိတယ်ဆိုတော့ဒီလိုကစားမားတွေရှိတာကြောင့်ပဲဝိုင်းနေတဲ့နေရာကိုအစားမထိုးတော့တာလားပေါ့နော်ပရိသတ်ကြီးကတော့လီဘာအူတင်ရဲ့ပရိသတ်ကြီးတော်တော်များများကတော့ရှင်းတယ်သူတို့အနေနဲ့မန်စီးတီးတို့ဘာတို့ကပေါ့နော်ဒီဘောလူစင်းနေတောင်းနေနေတာကြောင့်ပြပြည်တွင်းမှာသူတို့တွေပြန်ပြီးတော့အာသာရနေတယ်ဆိုတော့ပြည်တွင်းဖလားကိုလည်းပြန်ပြီးတော့စိန်ခေါ်နေတဲ့အခါမှာဝိုင်းနေတဲ့နေရာမှာတခြားကစားမားတွေရှိပြနေမှာပေါ့နော်အာမဖြစ်မနေဆိုသူတို့အ ਨੇ စုံတော့ဝိုင်းနေတဲ့နယ်တော့စွမ်းဆောင်နိုင်တဲ့ကစားမားကိုသူတို့ခေါ်စီကျင်ကြတယ်ဒါပေမဲ့လီဘာအူတင်ရဲ့ ibodi prolaps data အတင်းပိုင်ရှင်နေပေါ်ဗျာเนาะအတင်းပိုင်ရှင်တွေကတော့လီဘာဟုအတင်းကိုပိုင်နေအဖွဲတွေကတော့သူတို့အနေနဲ့ဒီပေါ်ရာကင်ကလောက်ကိုတိုင်းငါလေပေါ့เนาะဈေးကွက်အแทင်းကိုခေါ်ယူလာအောင်ကစားမကိုသူတို့မြင်မထားဘူးဆိုပြီးတော့ကျွန်တော်တို့သိရတယ်အလောတ်တမနောက်တန်းကတော့ဂျင်းတ်ဖူကောင်းပါတယ်ဘာဂျေဘန်နားတို့လည်းပြန်ကောင်းနေပြီเนาะသူကဂျိုဂူမတ်ကလည်းကောင်းတော့မဲ့အနေအထားမျိုးရှိနေတယ်ဆိုတော့တခြားကစားမတွေတွေလည်းလူငယ်လေးတွေလည်းရှိတယ်အိဗရာဟီမာကိုနေကိုလည်းခေါ်ထားတယ်ဆိုတော့လီဘာဟုအတင်းရဲ့နောက်တန်းကတော့ပြောစရာမလိုဘူးတော်တော်လေးကိုတောင်းနေနေတယ်ဆိုတော့ပရိသတ်တွေနောက်ထပ် အဲဗိုလ်လီဘောဒင်းကိုအားရကျင်းနေချင်းမရှိခဲ့တဲ့နေရာကတိုက်ဆက်ပဲတိုက်ဆက်မှာဆိုတော့ကျွန်တော်အတွင်းကညီကစာလာစီကနေပဲပြီးခဲ့တဲ့ရာသီကအများကြီးမျှော်လင့်ရတာဆိုတော့ပရိသတ်တွေဟာဒီရာသီမှာလည်းအဲ့လိုဖြစ်မှာကိုစိုးနေတယ်အထူးသဖြင့်ကျွန်တော်တို့ဘယ်လိုပြောရမလဲဒီပေါ်တော့ဒီပေါ်အဲတိုက်ဆက်စားမှဖြစ်တဲ့မာနီရဲ့ပြီးခဲ့တဲ့ရာသီကကိုတွင်းဆွဲရင်ကြာသွားမှုတွေဒါပေါ်တော့ဒီပေါ်ရော်ဘတ်ဒိုဖာမီနိုစီကနေလေဒါကရော်ဘတ်ဒိုဖာမီနိုကကိုတွင်းနဲ့စာမှမဟုတ်ဘူးဆိုတဲ့ကကြတော့သူတို့အနေနဲ့ပေါ့နော်ဖာမီနိုစီကအတွင်းကိုညီအများကြီးမျှော်လင့်လို့မရတာကြတဲ့ကြောင့် ဒီကူကြူတာကလည်းဒံယာဒီမကြာခဏရနိုင်တာကတော့ဒါမျိုးကြီးကြောင်းပါတော့အိုရီဂီကလည်းပုံမှန်ပွဲထုတ်ခွင့်နေရာမှာမတုံးဘူးဆိုတော့ဗျာလီဗာပူးတင်းရဲ့ပြိုင်ပွဲတီကတော့တိုက်စစ်မှာလည်းပဲနောက်ထပ်အကစားမားတွေကိုခေါ်စီချင်နေကြတယ်။နီးပြပီသူယာကင်ကတော့အထင်ပါတယ်ကျွန်တော်အနေနဲ့တော့ဒီတိုက်စစ်ကစားမားတွေနဲ့ပဲဆက်သွွားလိမ့်မယ်လို့ထင်နေတယ်။ကျွန်တော်တို့ဒီတိုက်စစ်ကိုကြည့်တဲ့အခါမှာလီဗာပူးတင်းကဇီးကွက်ထက်မှာစိတ်ဝင်စားနေတဲ့ကစားမားအများကြီးမရှိဘူး။အများကြီးမရှိဘူးဆိုတာလည်းတရင်နေထွက်မထားဘူး။တိုက်စစ်နဲ့ပတ်သက်လို့တရင်နေညင်နေတဲ့လူကျွန်တော်ပြရပါမယ်။ဆိုတော့လီဗာပူးတင်းမှာက 바이이거라메야디마예지기다디페미노고ပုံမှန်ပွဲထွက်ခွင့်နေရာကိုပေးပြီးတော့ပုံမှန်အတိုင်းစာလာနဲ့မန်နေဂျာကို link ပုံစံနဲ့ကစားသွားမှာလာဒါမှမဟုတ်လို့ဆိုလို့ရရှင်လည်းပဲသူတို့အနေနဲ့တိုက်စစ်မှုကလည်းဂိုးသွင်းရမယ့်နေရာကိုသူတို့တွေပြန်ပြောင်းပြီးတော့ကစားပြီမှာလာဆိုတော့လီဗာပူးဒင်းရဲ့ယာဒီရိုခြိစွန်းပွဲပစဉ်တွေကိုဒါပုံရိပ်တည်စောင့်ကြည့်နေတော့တိနိုင်နေအထူးသဖြင့်တော့အဲ့ဒါຈະมาလာဗောနော်ဘယ်တိုက်စစ်မှုကရည်ကြီးလာမှာလဲ라메야디마ဘယ်သူကိုမျှော်လင့်ရမှာလဲဆိုတော့လီဗာပူးဒင်းရဲ့ပုံရိပ်တည်တွေတော့တိရမှာပဲဘာလို့လဲဆိုတော့လောလောဆယ်မှာဗျာလီဗာပ တောင်မှန်ကစားမနယ်အရောက်ကဂိုးတွေအများကြီးသွင်းယူပေးနေတယ်။ဒါအပြင်ပေါ်တော့နောက်ခံကစားမအစွန်ကစားမနှစ်ယောက်ရဲ့ဖန်တီးမှုတွေနဲ့တူ၊ကိုင်းလင်းကစားမတွေရဲ့ဒါပေါ်တော့ twinning ဂိုးတွေကိုလည်းကျွန်တော်မြင်တွေ့နေရတယ်။ဒါပေမဲ့တိုက်စစ်မှုဆစ်စ်နေရာမှာကျတော့နီပြပစ်သူယာကင်လောက်ကပေါ်တော့ဒီပေါ်ဒီ ఫ ာမီနိုကိုတောင်မှန်ကစားမနှစ်ယောက်အတွက် link player အဖြစ်သုံးတဲ့အခါမှာတိုက်စစ်မှုစည်းကနေပြီးတော့သူတို့မျှော်လင့်တဲ့လောက်ဂိုးမရဘူး။ဒါပေမဲ့ ఫ ာမီနိုရဲ့အရေးကြီးပုံကအဲဒီပေါ်တော့ဒီပေါ်ဒီဘလို့လဲနီးစင်းပိုင်းတွေကိုလေ့လာတဲ့နေရာတွေမှာပြောင်းကြည့်လို့ရှိရင်တော့ ఫ ာမီနိုဟာအရေးပါတဲ့ကစားမတစ်ယောက်ဖြစ်ရှိနေစေဆိုတာသိတယ်။ဒါဆိုတော့ ချူဘရီဒဲကြီးကတိတ်အာမင်ရအောင်ဗျာတည်တယ်မလားဘာလို့လဲဆိုတော့ဖာမီနိုဇီက twin goo တွေမရလို့ဒါပေမဲ့ဒီဂူကျူတာကိုအားကိုမှလာဆိုတော့လေပြီးကြတဲ့ယာစီကိုပြင်ကြည့်ရင်ဂျူတာဟာသူကစားလို့ရတဲ့နည်းနည်းလေးအချိန်တိုတွေမှာတော်တော်လေးကောင်းနေဂျူတာကိုခေါ်ယူလိုက်တာဒါပေမဲ့ခက်တာကကစားမကဒဏ်ရာတွေနဲ့ပဲဖြစ်တဲ့နေရတယ်ဗောနောဆိုတော့လီဘာဟုတင်ဟာဆိုလို့ရှိရင်လည်းဒီကစားမစီကနေက twin goo တွေကမျော်နေလို့မရပါဘူးဆိုတော့ဒါကြောင့်ပြောတာကလာမယ့်ယာစီမှာလီဘာဟုတင်ဘယ်လိုမျိုးတွေဆက်ပြီးတော့ဗောနောနေစစ်နေပိုင်းတွေမှာဆက်ပြီးတော့ပြောင်းလဲလာအောင်ပါလေ တိုက်စမူစစ်စစ်ပြနေရာကလည်းဂိုးတွေရကြနေစလို့ကျွန်တော်တည်ကြတယ်ဖာမီနိုဆိုတာထည့်ဒီဘောဒီကိုဂျူဒါကိုသူတို့ပို့သွင်းလို့ရှိတယ်ဒါပေမဲ့ပုံမှန်တိုင်းဆိုလို့ကျွန်တော်တော့ဗာဖာမီနိုကိုဂျေါ်လို့တော့မရဘူးဂျူဒါကဆိုတော့ဂျူဒါကတော့တိုက်စမူစစ်စစ်ပြလည်းကစားနေတယ်တောင်မကစားမနှယောက်နေရာမှာလည်းပေါ့နော်အစားထိုးဝင်ရောက်ကစားနေတယ်ဆိုတော့လီဗာပူးတင်ဘလို့မျိုးနေဆက်လက်လာမင်းလို့စောင့်ကြည့်ရမယ်ဒါပေမဲ့လောဆယ်မှာတော့နီးပြပြတဲ့ယာကင်ကလော့ကူတန်းကပြောထားတယ်ပေါ့နော်ဇီကွတ်ထက်မှလီဗာပူးတင်ဟာ ဒီကဣဗရာဟိမကူနာတီကိုပေါင်36တင်းနဲ့ခေါ်ယူအပြီးမှာလီဘာဝူတင်အတွက်တင့်တော်တဲ့ကစားမရှိတော့ဘူးဗျာနော်လီဘာဝူတင်ကခေါ်ယူရမယ့်ကစားမမရှိတော့ဘူးလို့သူတို့တွေကဆိုထားတယ်။ဒါဟာအသင်းပိုင်းရှင်တွေကငွေကြီးချမပေးဘူးလို့ပဲလားဒါမှမဟုတ်အမှန်တကယ်ပဲနီးပြပြပြတဲ့ကလော့ကမလူအပ်တော့ဘူးလားဆိုတာတော့ကျွန်တော်တို့စောင့်ကြည့်ရမယ်။နေ့ရက်တော့လီဘာဝူတင်ကတတိယနေ့အားလုံးမှာနိုင်နေတယ်ဆိုတော့ထားပါ။အဲဒါကတော့တစ်ခုအခုတော့ကျွန်တော်တို့ဆက်လက်ကြည့်ရမယ်ဆိုလို့ရှိရင်တော့လက်ရှိမှာဆိုလို့ရှင်နာပိုလီတင်းရဲ့နောက်ခံကစားသမားဖြစ်သူဂျီယိုဘန်နီတီရောရန်ဆို နော်ယူရို2030ပြိုင်ပွဲမှာတကယ်ကိုခြိသွမ်းကောင်းပြတာပြီးတော့နောက်မှာဒီကစားမကိုခေါ်ဘူးတွေ့ဒီပေါ်ဒီပေါ်လေလာလီဂါအသင်းတွေရို့ဖြစ်ရှိရင်ကျွန်တော်တို့ဒါပရီးမီးယားလိကလပ်အသင်းတွေပါဝင်တော်တော်များများစိတ်ဝင်စားနေတယ်ဒါနာပိုလီအသင်းကလည်းပြီးခဲ့တဲ့နှစ်တွေတကကျွန်တော်တို့ပြောခဲ့ပါတယ်ဒီကစားမကဒီຫນွေမှာရောင်းချဖို့မဟုတ်ဘူးเนาะသူကအသင်းမှာပဲဆက်လက်ရှိနေရမှာလို့ပြောခဲ့တဲ့အတိုင်းပဲလက်ရှိမှာနာပိုလီကတော့ဒါပေါ့เนาะအလုံးကစိတ်ဝင်စားနေတယ်စိတ်ဝင်စားစောင့်ကြည့်နေတယ်ဂျီယိုဘန်နီဒီလိုရန်ဆိုကို2026ခုနှစ်တက်တန်းတိုးလိုက်ပြီ အဲ့တော့တက်တန်တူးလိုက်နိုင်တာကတော့ကလပ်အသင်းမှာဆက်ပြီးတော့ရှိဖို့အတွက်80ရာခိုင်နှုန်းကျော်တည်ကြတော့တယ်လို့ကျွန်တော်ပြောလို့ရတယ်။ဒါပေမဲ့နာပိုလီဒီဘက်ကတက်တန်တူးခဲ့တာဒီတို့အနေနဲ့အမှန်တကယ်ကစားမကိုရည်ရှိဆက်လက်ရှိစီကြင်လို့ပဲလားဒါမှမဟုတ်တို့တို့အတွက်ခိုင်မာတဲ့ဇီနွန်တည်းနဲ့ရောင်းချနိုင်အောင်လို့ဒီဘက်ဒီဘက်စာချုပ်ချုပ်ဆိုခဲ့တာလားဆိုတော့ကျွန်တော်တို့တွေမသိရသေးဘူး။ဘာလို့လဲဆိုတော့လလိုစဉ်မှာပြုံစားကြီးပြာဒီကစားမကိုတက်တန်တူးလိုက်ခဲ့တာကတခုရှိတာကဘာလဲဆိုတော့နာပိုလီဟာပြီးခဲ့တဲ့ရာသီကတို့ ချမ်မလီဝင်ဝင်လွဲချော်ခဲ့တာကြောင့်ကလယ်တင်ရဲ့ကစားသမားစူပါစတားနှစ်ဦးလောက်ကိုရောင်းချနိုင်မှာရမယ်။ဒီကစားသမားနှစ်ယောက်ကိုရောင်းချနိုင်တဲ့အခါမှာဒါကလယ်တင်ရဲ့ငွေကြီးလက်ပတ်မှု flow ကပြန်ပြီးတော့အဆင်ပြေမှာဆိုတော့လက်ရှိချိန်ဒီကစားသမားတွေရောင်းချထားနိုင်ချင်းရှိသေးဘူးနော်။ဒီဘော့ရောင်းချဖို့သတင်းထွက်နေတဲ့ကစားသမားတွေကတော့ဗျာဒီကူလီဘာလီနဲ့ဒီဘော့နော်ဖာဘီယာရူဝစ်ပေါ့။ဒီကစားသမားနှစ်ယောက်ကိုလည်းပြီးခဲ့တဲ့ဏီကအဲဗာတန်ကကူလီဘာလီကိုကမ်းလှမ်းခဲ့ရမှာလေသူတို့ကယူရိုတန်း60တိတောင်းထားတယ်နော်။ဆိုတော့အဲဗာတန်ကလည်းခေါ်ဖို့ကောင်းမှရှိတယ်ဆိုတော့ဘသူ့ကိုရောင်းချမှာလဲ။ ကလတ်ဒင်းရဲ့ကစားမ ాయి တွေမှာလူဆိတ်ဝင်စားမှုအများဆုံးကဒီလိုရန်ဆိုပဲဆိုတော့ဒီလိုရန်ဆိုကိုသူတို့အနေနဲ့တက်တန်းတိုးလိုက်တာကဘာကြောင့်လဲပေါ့နော်တကယ်ပဲကလတ်ဒင်းမှာဆက်လက်ရှိနေစေချင်လို့လားဆိုတာလဲကျွန်တော်စိတ်ဝင်စားဖို့ကောင်းနေတယ်ဆိုတော့ဘာဖြစ်ဖြစ်ပါတော့လို့စင်မှာအားလုံးအတင်းအားလုံးကတော်တော်လေးမျက်စိကျနေတယ်ဒီလိုရန်ဆိုကိုအောင်မြင်စွာစာချုပ်ချုပ်ဆိုနိုင်ခဲ့ပါပြီ2026ခုနှစ်ပါဆိုတော့ထားပါတော့ဒါကတော့ခုဆိုတော့နောက်တစ်ခုဆက်လက်ကြည့်ရလို့ရှိရင်တော့အာဆင်နယ်ပေါ့နော်အာဆင်နယ်ဟာတိတ်ဆိတ်ဝင်စားဖို့ကောင်းတယ်ဘာလို့လဲဆိုတော့ကလတ်ဒင်းရဲ့ပြိုင်တက်တွေမျောလင့်ထားတယ်ပေါ့နော်ဒီဘောဒီဘောဝီလျံဆာလီဘာကိုလေသူတို့ကအငှားချလိုက်နိုင်ပြီ လတ်ရှိမှာသူတို့စိတ်ဝင်စားနေကြတာဒီ Chelsea အသင်းရဲ့ Tammy Abraham ပဲဆိုတော့ခေါ်နိုင်တာမခေါ်နိုင်တာခေါ်တကယ်တော့ခေါ်နိုင်နေပြည်ဒါဘာလို့လဲဆိုတော့ Arsenal ဟာ Premier League မှာဆိုလို့ရှိရင်ကျွန်တော်တို့ Arsenal အသင်းရဲ့ပိုင်ရှင်ကဒီပေါ်တို့လဲဆိုတော့ငွေကြေးချမ်းသာမှုမှာကဒီပေါ်၄ရောက်မျောက်လောက်မှာရှိတယ်เนาะကျွန်တော်တို့ဒီပေါ်တခြားအသင်းတွေလောက်သူအများကြီးချမ်းသာတဲ့ Arsenal ကခတ်တာကသူတို့အသင်းပိုင်ရှင်တွေဟာကလပ်အသင်းပေါ်မှာရင်းနှီးယုံညံ့မှုစိုက်ထုတ်မှုမရှိကြဘူးကျွန်တော်တို့ Manchester United အသင်းတွေပေါ်ဗျာ United အတင်းကမှလောလောဆယ်မှာကျူးပန်းနေပါသေးတယ်။အာဆင်နယ်ဟာတကယ်ကိုဝော်တော်တော်လေးကိုအဆင်မပြေဖြစ်နေတယ်။ပြည်ပတတိကလည်းအားမလို့အမများဖြစ်နေကြတယ်။ဘာလို့လဲဆိုတော့ဗျာပြီးခဲ့တဲ့ရက်တွေကအဆင်ဟာသူတို့အသင်းအတွက်ကောင်းမွန်တဲ့ဆင့်တစ်ခုမှာမရှိမနေခဲ့ပဲနဲ့ဒီနွေရာသီပြောင်းချိန်မှာလေ၊ကစားသမားခေါ်ယူပြောင်းလဲကျူးပန်းမှုတွေကအများကြီးအားရကျင့်နေဖို့မရှိဘူးဆိုတော့အာဆင်နယ်တော်တော်လေးကိုစိတ်တုန်နေကြတယ်။ပြည်ပတတိကဆိုတော့လက်ရှိမှာ Telegram ကတော့ပြောထားတယ် အားစနီဟာချက်စီးအသင်းမှာဆက်လက်ရှိဖို့မတေချာတဲ့တမီအီဘရာဟမ်ကိုသူတို့အသာယူပေါ်တော့ယူပေါ်ခေါ်ယူဖို့အတွက်ကျူးပန်းနေနေတဲ့ဒီကစားမဖြစ်သူကိုကျွန်တော်တို့ဒါသူကစားမကိုလည်းအငှားသွာကစားဘူးတဲ့အက်စတိုမီလာကလည်းစောင့်ကြည့်နေတယ်။ပြီးလို့ရှိရင်ဝက်ဆန်ကိုလည်းကစားမကပြောင်းကျင်နေတဲ့ဘက်မှရှိတယ်ဆိုတော့အာစနီကအရာခေါ်နိုင်မလားပဲစောင့်ကြည့်ရမယ်။သူတို့ကတော့ကျွန်တော်တို့ဒီကစားမဖြစ်သူတို့အတွက်ဒီပေါ်တော့ချက်စီးအသင်းဘက်ကဟာလန်ကိုခေါ်ယူဖို့နေမှာဒီပေါ်အသာဒီပေါ်အလိုက်ပြီးဖို့အတွက်ကျူးပန်းနေတာ။ဒါပေမဲ့ ဒီဘက်ကဒီတော့မောင်တင်ကအဲ့လိုမျိုးလက်မခံမှုဆိုတဲ့အနေအထားမျိုးဒီမှာသူတို့ခြေခြေချင်းတာဝန်ရှိသူတွေကဒီကိစ္စကိုဆက်လက်ထိန်းသိမ်းသွားမှာလားဒါမှမဟုတ်ဒီတော့ cash နဲ့သူတို့တွေရောင်းချမှာလားဆိုတာပဲစောင့်ကြည့်ရမယ်အာဆင်နယ်ကတော့ရှင်နေတဲ့လောလောဆယ်မှာ Telegram ရေပေါ်ပြားကြရတော့သူတို့အနေနဲ့ပြီးခဲ့တဲ့ယာစီကပေါ်တော့ဒီဘောဒီအတ္တဘောဒီဘယ်လိုလဲဇာခာ sorry ဇာခာတဲ့ပြီးတော့ဒီတိုက်စစ်ကစားမဖြစ်တဲ့လာဂါဇက်ကိုအာဆင်နယ်သိရဲ့ကစားမနေနေတော့မေ့နေပြီလို့ အူပါမီယန်အဟမ်းအူပါမီယန်တို့ပြီးလို့ရှိရင်ကျွန်တော်တို့ဘောလုံးဒီလာဂါဇက်တို့စီကနေအတွင်းကူတွေကိုသူတို့မျှော်လင့်သလောက်မရဘူးဆိုတဲ့ခါမှာအာဆင်နယ်သိန်းဘက်ကလည်းဒီဘောကလူလဲဆိုတော့ဒီကစားမားဖြစ်သူတွေကိုနေရာကိုပြောင်းပြီးတော့တိုက်စစ်နေရာမှာစားထိုးခြင်းနဲ့နောက်ပြီးအမန်နေကြတော့ဘောနောအူပါမီယန်ကိုလဲ3.5ခဏပေါင်းပေးပြီးတော့တန်းတန်းတူလိုက်တယ်ဒါပေမဲ့ကစားမားစီကပြီးခဲ့တဲ့ရက်တွေမှာသူတို့မျှော်လင့်သလောက်ဂိုးတွေမရတော့တိုက်စစ်ကိုသူတို့စားထိုးခြင်းနဲ့အူပါမီယန်ကလဲအသက်ရွယ်ကရလာပြီးဦးစည်းထွက်ခွာသွားပြီးနောက်ရုံမှာ guys exam ဖြစ်တဲ့ ubameyang မှာကူဖန်တီးပေးမဲ့သူကတော်တော်လေးရှားလာတော့အတွင်းကူတွေကမဲလာတယ်ဆိုတော့ဒါကြောင့်မို့လို့ဒီဘောအာဆင်နယ်သိရင်တာဝန်ရှိတဲ့ကဒီအဖြစ်ကိုဖြည့်ရှင်းနိုင်ဖို့ इब्राहिम ကိုသူတို့ခေါ်ယူဖို့ကြိုးပမ်းနေတယ်လို့တလိကရက်ကကတော့ဖော်ပြထားတယ်အမန်တကယ်ခေါ်ယူနိုင်မလားဆိုတော့ကျွန်တော်စောင့်ကြည့်ရမယ်โอเคဆိုတော့ထားပါတိုင်ကတော့လက်ရှိမှာအာဆင်နယ်သိရင်တကယ်ခေါ်နိုင်မလားပဲကျွန်တော်တို့၄စိတ်ဝင်စားဖို့ကောင်းနေတယ်အနောက်ဆုံးတစ်ခုကိုကျွန်တော်တို့ကြည့်ရမယ်ဆိုတော့ကျွန်တော်ယူနိုက်တက်မန်ချက်စတာယူနဲ့တိုင်ကလက်ရှိမှာတဲလီဂရက်ရဲ့ဆက်လက်ဖော်ပြချက်ရပါတော့ဒီဘောဒီဘော ကွင်းလယ်ကစားမပြတဲ့ကာမာဗန်ဂါကိုခေါ်ယူဖို့အတွက်ယူနိုက်တက်သင်ကပြီးခဲ့တဲ့နှစ်တကြီးကတော့အပြင်းထန်ကြူပန်းကြီးမရှိတော့ဘူး။မဟုတ်ဘူးပေါ့။အပြောင်းအရွှေ့မဖြစ်မနောက်မှာတော့မဆိုရည်နေရတယ်ဆိုပြီးတော့လည်းရှိမှာ Telegram ကပေါ်ပြထားတယ်။အဲ့တော့ပြောချင်တာကကျွန်တော်တို့လွန်ခဲ့တဲ့တစ်ပတ်ကူပြင်ကြည့်ရင်ကာမာဗန်ဂါနဲ့ယူနိုက်တက်ဂျာကအဲ့ဒီအပြောင်းအရွှေ့လှုံ့ဆောင်မှုတွေဟာတကယ်ကိုကြီးနေဖို့ကောင်းနေတယ်။လောလောဆယ်မှာလည်းသူတို့ကအမှန်တိုင်းပြောလို့ကျွန်တော်ကစားမရဲ့အေဂျင့်နဲ့ယူနိုက်တက်အသင်းတာဝန်ရှိသူတွေဂျာမှာလည်းစကားပြောဆိုမှုတွေပြစ်လုပ်ခဲ့တယ်။အဲ့တော့ဒီကစားမလေးကတော့ဒေါင်းနစ်မှာကလပ်တင်းရဲ့လူတဒန်းကုန်ဆုံးမဲ့ဆိုတော့ ကြက်လာတဲ့င်းတောင်ရှိတဲ့ rins တင်းရဲ့တောင်ရှိတွေကဒီຫນွေမာတို့ရောင်းချနေတယ်ဆိုတဲ့အခါကျတော့ကစားမားလီကတော့ပြင်းပြင်းနဲ့ဆက်လက်နေနေတယ်အဲ့လိုမဟုတ်ဘူးနောက်နေ့ຫນွေပြောင်းွှေ့ကြမှာအလွတ်နဲ့ထွက်ခွာမယ်ဆိုတော့ကျွန်တော် rene barca တတိင်းကိုသူပြောင်းချင်းတယ် united တင်းရဲ့တောင်ရှိတွေကလည်းသူတို့က defensive midfield ကိုဥစားပေးရမယ်ဆိုတဲ့အခါမျိုးမှာလူငယ်ကစားမားလီပြတဲ့ကာမာဗင်ကတော့ moment dragon rise ဆိုပြီးတော့သူတို့ခေါ်ယူဖို့ကြိုးပမ်းနေခြင်းအတော့တွင်မှာကျွန်တော်တို့ dragon rise တဲ့သူတို့ကြိုးပမ်းမှုကအရန်ကြီးသူတို့တွန်းလှန်တတ်တဲ့ပုံစံမျိုးမှာမရှိတော့ဘူးလို့သိရတယ်ဆိုတော့ ကျွန်တော်တို့တွေယူနိုက်တက်အသင်းဘက်ကဘာကြောင့်လဲဘယ်လိုဖြစ်တာလဲပေါ့နော်သူတို့ပြန်တော့သူတို့အနေနဲ့ဒီကစားမပေါ်မှာ focus အရင်ကြီးမရှိတော့တာလားဒါမှမဟုတ်ဘယ်လိုရှိလို့ရှင်တော့လေသူတို့အနေနဲ့ညီနိုင်ဆွေးနွေးမှုဒီမှာအဆင်ပြေခဲ့တာလားဆိုတော့လည်းရှိချင်းကြီးတော့ဘာမှမသိရသေးဘူးတေချာတာကတော့လောလောဆယ်မှာ telegraph ဖြစ်ပေါ်ပြကြရယူနိုက်တက်အသင်းရဲ့ကာမဗင်ဂါရဲ့ဂျာကအချင်းကြီးကဟောပြေးရတဲ့တစ်ဘက်ကတော့လောက်ထိပြင်းထန်ခြင်းမရှိတော့ဘူးလို့ကျွန်တော်တို့သိရတယ်စတော့ထားပါယူနိုက်တက်အသင်းဘက်ကစားမကိုခေါ်ဖို့အတွက်ကြံနေရတယ်ဆိုတော့အားနောက်ရဒီမှာဆက်လက်ကြည့်ကြအောင်ပါဗျာဆိုတော့ဒါတွေကတော့ဒီနေ့မနာခင်မှရရှိခဲ့တဲ့ အော်ဒရင်လေးတချို့ကိုကျွန်တော်အနေနဲ့လာတင်ဆက်ပေးခဲ့တာဆိုတော့ဒီနေ့မှာညီကလေးစိတ်ဝင်စားပွဲတင်ရင်ပါဝင်သွားမယ်လို့လည်းမျှော်လင့်ပါတယ်ဆိုတော့ညနေမှာ select ပြချောက်မျှော်လင့်ပါတယ်ပြားအားလုံးကိုကျေးဇူးပါရေးတော့ဗောအောင်ရပါပြီ